ကိုယ်ရင်လည်းကိုယ်ရယ်ဆိုင်လည်းဆန်းလည်းစားရင်လည်းစားလို့မှတ်ရမယ်ဆိုပါကောယုတ်တရားနာတရားဆိုတဲ့သဘာဝဓမ္မအမည်လည်းမပါဘူးမိစ္ဆာဒုက္ခအနတ္တဆိုတာလည်းမပါဘူးတော်တော်ဆန်းတာပဲလို့ဝေဖန်ပြီးတော့မယုံကြည်ပဲရှိနေခဲ့ပါတယ်ဆိုပေမဲ့နောက်ထပ်လည်းစဉ်းစားဆင်ခြင်မိကြပါတယ်ရာသာထုတ်ပုံကတော့သူ့ဟာဆန်းတော့ဆန်းတာပဲဒါပေမဲ့ဒီမင်းဝန်စီတော်ဆရာတော်ဘုရားကြီးဟာစာရပေရပဲသူကိုယ်တိုင်ကြာကြာနာနာအထုတ်ပြီးမှဟောတာဆိုတော့ဟုတ်ခြင်းလည်းဟုတ်ပေလိမ့်မယ်အဲဒီတော့သန့်ကြည့်ပြီးသုံးချက်မှတော်လိမ့်မယ်လို့အကြံရလာခဲ့ပါတယ်ဒါနဲ့ဘုန်းကြီးကအစံသဘောနဲ့အဲဒီမင်းဝန်စီတော်ဆရာတော်ဘုရားကြီးဓမ္မကရောက်ပြီးအထုတ်ခဲ့ပါတယ်အဲဒီလိုအထုတ်ကြည့်တဲ့အခါမှာလဲအရင်20ကျော်တလားလောက်အတွင်းမှာတော့ဘုန်းကြီးကတရားကြောင်းသဘောပေါက်သေးပါဘူး။ဘယ်သဘောပေါက်မှလဲကောင်းကောင်းမှအားမထုတ်သေးတဲ့ဟာကို။အခုဘုန်းကြီးဌာမလာပြီးအားထုတ်ကြတဲ့ဒကာဓမ္မတွေဟာတချို့ကဘာမှဘူးဘူးတာမရှိကြကြပါဘူး။ဒါပေမဲ့သူတို့မှအားထုတ်လို့၄၅၆ရက်လောက်ဆိုရင်သမာဓိညာနေအတော်တက်ကုန်ပြီ။ယုံနာသဘောတွေအဖြစ်ပြအနိစ္စဒုက္ခအနတ္တသဘောတွေကိုသူတို့တော်တော်သိကုန်ပြီ။ဘုန်းကြီးမှာပြင်အဲဒီအာထုခါသတုန်းကဒီလို၄၅၆ရေမပြောနဲ့တော့ဒါလားလောက်ကြာတာတော့ဘာမှညာငါမတည့်သေးဘူး။ပုံညတာပဲရှိသေး။ဘာကြောင့်လို့ဆိုရင်ကောင်းကောင်းမယုံလို့ကောင်းကောင်းအာမထုလို့ပါပဲ။မယုံတာကယုံမှားမှုဝိသိကိစ္စနိဝရဏပဲ။သူကဝိပဿနာဉာဏ်ပညာဖြစ်နိုင်အောင်မဲ့ဘုဂုံမြောက်နိုင်အောင်ဒါမြစ်တတ်ပါလေ။အဲ့ဒါကိုပဲချနိုင်ဖို့ရာအလွန်ရည်ကြီးပါလေ။ဝိညာဉ်မှာတော့အဲ့ဒီတုန်းကယုံမှန်မှုကိုကောင်းထင်နေလို့ရှောက်ပြီးတွေးတော့နေခဲ့ပါလေ။သွားတယ်၊ကြွေးရယ်၊ဆန်းတယ်။ဒီလိုမှတ်နေရတာတွေဟာပညာတွေပဲ။အထယ်ရရပညာတွေကိုရှုနေတာပဲ။ပရမဂုံမြောက်သေးပါဘူး။ဒါတွေကိုမှတ်ဖို့ဆရာတော်ကြီးကပေးထားတာ။အခြေခံအနေနဲ့ပြေးထလာဖြစ်မှာပဲ။နောက်ကြတော့မှရုပ်တွေ၊နာမ်တွေအသေးစိတ်ခွဲပြအောင်မှနဲ့တူရဲစသည်ဖြင့်ညော်တွေးစဉ်းစားနေခဲ့ပါလေ။ဘောင်းကောင်လည်းအာမထုတ်ခဲ့ပါဘူး။ဒါကြောင့်ရင်းနေစကြောသလားလောက်ကြာပေမဲ့လို့ဘာမှထူးခြားခြားဖြစ်ခဲ့ပါဘူး။နောက်ကြမှအာထုတ်ရင်အာထုတ်ရင်နဲ့အလိုလိုသဘောပေါက်လာပါတယ်။သွားတယ်၊ကြွေးတယ်၊ဆန့်တယ်စသည်ဖြင့်ဘုံမူရစိတ်မူရတွေကိုဖြစ်တိုင်းဖြစ်တိုင်းလိုက်ငှနေတာဟာအစအခြေခံနေမဟုတ်ဘူးအစလည်းဟုတ်တယ်အလေလည်းဟုတ်တယ်အဆုံးတည်းလည်းဟုတ်တယ်သိစရာတွေအလုံးကုန်နေပြီဘာမှမကြံတော့ဘူးဒါကြောင့်မြတ်စွာဘုရားကဒီတတိယထံကိုဧကယနာမေကသူရီသောလမ်းအကြောင်းကြီးသောလမ်းလို့ဟောထားပေးတာပဲလို့သဘောပေါက်လာပါလေမထက်ကစားမှာတော့သွားတယ်ကြွတယ်လှမ်းတယ်ချတယ်ကိုယ်ရဲ့ဆန့်တယ်စသည်ဖြင့်ဒီလိုအကျဉ်းစားအတိုင်းသာရှိမှနေရပါတယ်။နောက်တမာရင်းညာယူလာတော့သွား၆ပါးကပေါ်တိုင်းပေါ်တိုင်းတော့ယုံနာနေကိုအကုန်လုံးပြီလာပါတယ်။စိတ်ကလေးတွေညာတစ်ခုပြီးတစ်ခုဂုံဂုံကြောက်ကြောက်သွားလိုက်တာမရင်းမိလေးတွေတစ်စီးတစ်စီးကြကြသွားသလိုပဲနေချာချာပြရပါလေ။အာယုံတစ်ခုကပေါ်လာလိုက်။အဲဒါကိုပြီးတဲ့စိတ်ကလေးကပေါ်လာလိုက်။အဲဒါကိုရှုမှပြီးပြီးတဲ့စိတ်ကလေးကပေါ်လာလိုက်နဲ့ရှင်းစင်နောက်ဆင့်ပေါ်ပေါ်ပြီးကြောက်ကြောက်သွားတာလေးတွေကိုအဆင့်ဆင့်တွေ့ပြီးနေရတယ်။ခြေကအာယုံပြောက်သွား။နောက်ကအပြီးကလေးပြောက်သွား။နောက်ကအဲရှိကအာရုံပြောက်သွားနောက်ကအပီကလေးပြောက်သွားနဲ့ပြောက်ပြောက်သွားတာလေးတွေကိုတချို့ကနှစ်ဆင့်နှစ်ဆင့်တွေ့နေရတယ်တချို့ကတော့ဘုံလေးဆင့်တောင်တွေ့ရပါသေးတယ်အဲဒီလိုကြီးအဆင့်ဆင့်ပြောက်သွားတာကိုမပြတ်တွေ့နေရတယ်ဒီတော့ညောတယ်လို့လည်းဆိုလမ်းပြန်မရှိတော့ဘူးချမ်းသာတယ်ကောင်းတယ်လို့လည်းဆိုလမ်းပြန်မရှိတော့ဘူးအတ္တရောငါကောင်လို့လဲဆွလမ်းပြန်မရှိတော့ဘူး။ဒါမြတ်စွာဘုရားဟောတော်မူတဲ့တတိပဌာန်းလမ်းပဲ။တကယ်ကိုကောင်းတဲ့လမ်းပါပဲ။အဲ့ဒါကိုတချို့လူတွေကကိုယ်တိုင်နဲ့ကြာကြာနာနာအားထုတ်မကြည့်ဘဲနဲ့
တောင်ပြောင်းညောင်းပြောင်းနေပြောကြတယ်အဲ့ဒါကတော့ခက်တာပါပဲဟိုပုဂ္ဂိုလ်ပြောသလိုလိုဒီပုဂ္ဂိုလ်ပြောသလိုလိုနဲ့သူဟာဒေဇယစီကြည့်လိုက်တော့မြတ်စွာဘုရားကိုဆွဆွဲရရောက်နေပါတယ်တတိရံတုတ်တရားတော်ကိုပုခါရရောက်နေပါတယ်ဘုန်းကြီးတို့ကရန်ကုန်မြောက်မူ1300ပြည့်နှစ်လောက်ကတည်းကစားပြီးဒီတတိရံနိလန်ကိုဟောကြားညွှန်ပြနေပါတယ်ရန်ကုန်သာသနာ့ဤတာရောက်တော့လဲဒီတိုင်းနဲ့ဆက်လက်ပြီးတော့ဟောကြားညွှန်ပြနေပါတယ်ဘယ်သူကဘယ်လိုပြောပြောဘုန်းကြီးတို့ကတော့လက်တွေ့ဖြစ်နေတော့မတုံ့လောက်ပါဘူးသူများပြောတာတွေလည်းမင်းစိုက်ပါဘူးစမိလို့ပြောရအောင်မယ်ဘုန်းကြီးတို့ရန်ကုန်ရောက်စလောက်ကတည်းကလူတယောက်ကတရင်္ဂဆောင်ကနေပြီးဘုန်းကြီးတို့ကမ္မထမ်းကိုအပြစ်တင်ပြီးတော့ရင်းနေတယ်ဘယ်လိုသဘောနဲ့ရင်းနေတယ်လို့မသိပါဘူးဘုန်းကြီးတို့ကမ္မထမ်းကိုတိုက်ဖြည့်ရေးလုပ်နေဒါနဲ့ဒူပါရဲ့ဒါပေမဲ့ဘုန်းကြီးတို့ကရန်လေဖြည့်ချင်းချင်းခြေပါချင်းဆိုတာကိုဒါကမှမလုပ်ခဲ့ပါဘူးကိုလန်းသာကိုသွားနေခဲ့ပါတယ်အဲဒီတရင်သာကဆောင်းသားကိုကြိုက်တဲ့လူတွေအဲဒီဆောင်းသားရှင်ထာမတတိခံပြီးပြင်ကြလိမ့်မယ်ဘုန်းကြီးတို့ဟောတာကြိုက်တဲ့လူတွေဘုန်းကြီးတို့ထာမလာကြမှာပဲလို့ဒီလိုယောနိတော်မြေကာရနဲ့နှလုံးသွင်းပြီးရိုးရိုးပဲဟောပြလာခဲ့ပါတယ်နောက်တဲမကြခင်ပဲအဲဒီတရင်သာဟာမထွက်လာတော့ဘူးဘာကြောင့်မထုံနိုင်လဲဆိုတာကိုတော့မသိရပါဘူး။ဒါပေမဲ့တရားအထုံးမဲ့ပုဂ္ဂိုလ်တွေအတွက်ကတော့ဘေးရန်တွေတခုကျင်းသွားတယ်လို့ပဲယူဆမိပါတယ်။ဒါပေမဲ့အဲဒီဆောင်းပါးရတဲ့လူကတော့မချော်ဘူး။ဘုန်းကြီးတို့ကံကထမ်းကိုပုတ်ဖတ်ပြီးတော့ကံကထမ်းတရားသာဥတည်ရေးထုံနေကြတယ်။အခုတည်းထိသူကတော့ရေးနေတော့မှပဲ။ဒါပေမဲ့လို့ဘုန်းကြီးတို့ကတော့သူ့ကိုမင်းယူပဲထားပါတယ်သူစာဟုတ်ကြိုက်တဲ့သူရှိရင်သူ့ပြီးသွားပေါ့သာသနာတော်ကမြတ်စွာဘုရားသာသနာတော်ပဲဘယ်သူပြုတ်တို့တက်ကြီးပွားရင်ဝန်တာဖို့ကြီးပါပဲအခုနေခါမှာဘုန်းနိုင်ငံဒီနိုင်ငံတကဘာလုံးကယုံကြည်နေလောက်အောင်အဘိင္ကတကူတွေပါပြပြီးဟောပြောနိုင်တဲ့ပုဂ္ဂိုလ်သူတဝူးတယောက်လောက်ပေါ်လာရင်သာပြီးတော့ဝန်တာဖို့ပါပဲအလုံးကဝိုင်းပြီးထောက်ခံအားပေးကြဖို့ပါပဲ။ဒါပေမဲ့လို့ကိုယ်တိုင်ကဘာမှအားထုတ်ကြည့်ကြမှုမရှိပါပဲနဲ့ကြာကြာနာနာအားထုတ်ပြီးဟောပြောနေရမှာဝင်ပြီးဆရာလုပ်တာကတော့တော်တော်ကိုနေရမကြတာပါပဲ။ဘုန်းကြီးတို့ကတော့သာသနာရေးဘာကိုရောက်လာလို့ရှိရင်ဘုန်းကြီးတို့သွားနေကြလမ်းအတိုင်းတွား၆ပါးကသင်္ချာပေါ်လာတဲ့မြတ်ကိုစုမှခိုင်းတော့တာပါပဲ။အဲဒီတော့တရားချုပ်ပါကပေါ်လာတဲ့ညတွေကိုအကုန်လုံးစင်အောင်လာရင်ဒီမရှိနိုင်နေခင်တော့ကိုမူရာကျန်းသားတွေကစပြီးရှုမှတ်ခိုင်းပါပဲအထူးအချင်းတော့ဝါမိတ်ကလှုပ်ရှားနေတဲ့ဝါရောယုကစပြီးရှုမှတ်ခိုင်းပါပဲဝါမိတ်ကဖောင်းတယ်လာတာပိန်ကြသွားတာကိုဖောင်းတယ်ပိန်တယ်လို့စိတ်ကြည့်လေးနဲ့ရှုမှတ်ဖို့ညွှန်ကြားပါတယ်ဘာကြောင့်ဒီလိုရှိရတယ်ဆိုတာကိုတော့နောက်ပိုင်းကြမှာကျန်းကန်နဲ့ရှင်းပြမယ်ဒီလိုမှတာကလည်းဖောင်းနာနဲ့စိန်နာဒါလေးမကူတယ်လည်းမဟုတ်ပါဘူးຢာထဲမှာဖြစ်ပေါ်လာတဲ့သိကုကြစီမှုတွေကိုလည်းဒီတိုင်းဖြစ်တိုင်းရှုမှတ်ရသေးတယ်ပြီးတော့ဝေဒနာတွေလည်းဖြစ်တိုင်းဖြစ်တိုင်းရှုမှတ်ရသေးတယ်ပြီးတော့တခြားကိုယ်မူရာတွေလည်းဖြစ်တိုင်းဖြစ်တိုင်းရှုမှတ်ရသေးတယ်ဒီတိုင်းယူသည်ရှုမှတ်သွားတဲ့ပုဂ္ဂိုလ်တွေမှာတော်တော်ကြတော့ညတိုင်းကြတိုင်းနာတိုင်းစသည်တိုင်းတွေ့ထီတိုင်းကိုယ်တိုင်းစာတိုင်းလှုပ်ရှားတိုင်းဒီကုသနာကြသည်တိုင်းဘာကြောင့်ပါကပေါ်လာတဲ့ယုံနာတွေကိုအကုန်လုံးရှုနိုင်ပြီးအကုန်လုံးသိလာကြပါတယ်ပြီးတော့မတာတဲ့ခေနအမှားရမှုသတိစောင့်ရှောက်ရှိတော်စေတသာစိတ်နှင့်သမာနာတော်ပြည့်စုံတယ်ဆိုတဲ့ဝိရိယဝါဒတရားတော်နဲ့အံကြိုက်ညီသွားပါတယ်တချို့ကဒီလိုလဲကြံကြံပေးကြသေးတယ်။ရာထုံးမဲ့ပုဂ္ဂိုလ်တွေကိုကျုပ်တော်ဘောနာမ်တော်တွေမိစ္ဆာဒုက္ခအနတ္တဘောတွေအသေးစိတ်အကျယ်တင်နာပေးထားရင်ပူပြီးထင်လို့မြင်လို့မယ်လို့ကြံကြံပေးကြတယ်။
အဲ့ဒါကသူတို့ထင်မြပါပဲသင်္တန်းပေးထားလို့ထင်မြင်တာတွေကပညာသီးပဲကိုယ်တိုင်တို့ရည်သီးတဲ့ပညာသီးမဟုတ်ဘူးစိတ်နဲ့ညှုပ်ပြီးယူတော့မဟုတ်တာတွေကိုလည်းမဟုတ်ထင်လာတဲ့ဒါကြောင့်အဲ့ဒီလိုစိတ်ညှုပ်ပြီးယူတာတွေဟာမကောင်းပါဘူးဘုရားသာသနာကိုမယုံကြည်တဲ့လူတွေကကမ္မထာဘာဝနာအလုပ်ကိုအထင်မြင်သိနေကြတာလည်းရှိပါတယ်။အဲဒီဘုရားဘာဝနာမယုံကြည်တဲ့ပုဂ္ဂိုလ်တွေကဘယ်လိုပြောနေကြသလဲဆိုတော့ဘုရားဘာသာဝင်တွေဟာမိစ္ဆာဒုက္ခအနာတ္တလို့ထင်မှာပေါ့။စောစောကတည်းကသူတို့ဆရာကသင်ကြားထားတဲ့အတိုင်းစိတ်နဲ့ညှုပ်ပြီးတော့ယူနေကြတာပဲ။စိတ်ညှုပ်ရင်စိတ်ညှုပ်တဲ့အတိုင်းထင်မှာပေါ့လို့သူတို့ကပြောရကြပါတယ်။အဲဒီလိုပြောကြတာဟာဘုန်းကြီးတို့တတိယယောဂီတွေနဲ့တော့မဆိုင်ပါဘူး။ဘာကြောင့်လဲဆိုတော့ဘုန်းကြီးတို့ကယုံနာအကြောင်းအိသဒုက္ခနာတအကြောင်းကိုသာမန်များလောက်သာဟောပြထားပါတယ်။ယုံလို့နှလုံးသွင်းရမယ်၊နာလို့နှလုံးသွင်းရမယ်၊မောမောရရလို့နှလုံးသွင်းရမယ်၊အိသလို့နှလုံးသွင်းရမယ်၊ဒုက္ခအနတလို့နှလုံးသွင်းရမယ်၊ဖြစ်တယ်ပြည့်တယ်လို့နှလုံးသွင်းရမယ်စသည်ဖြင့်။ဓမ္မစိတ်ညှုပ်ပြီးရှုဖို့ညွှန်ကြားမထားပါဘူး။ကြာပေါ်လာတဲ့ညကိုသူပေါ်လာတဲ့အတိုင်းပဲရှုဖို့သာညွှန်ကြားထားပါတယ်။အဲဒီလိုပေါ်လာတဲ့ညကိုရှုုံညရိုးရိုးကလေးရှုမှနေုံနဲ့ယုတ်ကတည်းကနာင္ကတည်းကကြွရပြီးပြီလာပုံကိုအာထုတ်တဲ့ယောဂီပုဂ္ဂိုလ်တွေကသူ့လိုလိုပဲပြောလာကြပါတယ်။ဝါလာရညအာယုန်တွေရောမသိတဲ့စိတ်တွေရောမရင်မရင်ပြော့ပြော့သွားပုံကိုလည်းတွေ့ပြီးနေကြကြောင်းသူ့လိုလိုပဲပြောလာကြပါတယ်။အဲဒီလိုကိုယ်တိုင်တို့ကြည့်ပြီးမှညာစစ်ဖြစ်တာဒီတော့ဘုန်းကြီးတို့ကယေသနာရနဲ့ညီးပြီးရောဒီလိုသိတာကရုပ်ကိုပိုင်းခြားသိတာဒီလိုသိတာကနာမ်ကိုပိုင်းခြားသိတာဒီလိုသိတာကအဖြစ်အပျက်ကိုသိတာဒီလိုသိတာကအိဆာကိုသိတာစသည်ဖြင့်အမိတပြီးဟောပြပေးပါတယ်။ဒါကြောင့်ဘုန်းကြီးတို့တတိယယောဂီရမတော်စိတ်ညွတ်ယူလို့ထင်တာမဟုတ်ပါဘူး။တကယ်ဟုတ်မှန်တဲ့အတိုင်းကိုယ်တိုင်တွေ့ပြီးသိကြတာသာဖြစ်ပါတယ်။သိရတာမှယူရိုရိတ်တိဝူရိုဝါရမဟုတ်ပါဘူး။လည်းနဲ့ကံကြည့်ပြီးပြရတော့ထင်ထင်ရှားရှားကြီးကိုသိကြပါတယ်။ကျူစရာအယုံလေးပေါ်လာပြီးပျောက်သွားတာကိုလည်းသိတယ်။အဲဒီသိတဲ့စိတ်ကလေးပျောက်သွားတာကိုလည်းသိတယ်။နောက်အယုံတစ်ခုပေါ်ပြီးပျောက်သွားတာကိုလည်းသိတယ်။အဲဒီအသည့်လေးပျောက်သွားတာကိုလည်းသိတယ်။ဒီနည်းဖြင့်အယုံရောအသည့်ရောရှင်းစင်နောက်စင်အတွဲလိုက်အတွဲလိုက်ပျောက်ပျောက်သွားတာကိုကြီးတွေ့နေရတယ်။ကိုယ်ကောင်လက်ချေပုံသဏ္ဍာန်အထေရဆိုရင်ဘာမှမတွေ့ရတော့ဘူးဒီနဲ့ကြောက်ကြောက်သွားတာကိုကြီးတွေ့နေရတယ်ဒါကြောင့်ယောဂီကဘာမှမတွေ့ရတော့ဘူးကိုယ်ကြောက်သွားတာကိုကြီးတွေ့နေရတယ်လို့ပြောပါတယ်ဒီတော့မှဘုန်းကြီးတို့ကအဲ့ဒါကိုဒေသနာတော်ရသင်္ကန်းညာခေါ်တယ်လို့ပြောရတယ်ဘုန်းကြီးတို့ကဒီလိုသိရမယ်ဒီလိုညားမယ်လို့စောစောကလမ်းကြောင်းပြီးညွှန်ကြမထားပါဘူးသူ့လိုလိုယူလေးရှုမှတ်နေုံနဲ့ဒီလိုအသိတွေကအလိုလိုဖြစ်ပေါ်လာပါတယ်ဒီလိုအသိညာနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တွေဟာအခုဒီရနာပရိသတ်ထဲမှာလည်းတော်တော်များများပါပါတယ်ဒါတတိကောင်းလို့ညာကောင်းတာပုံပါပဲသင်္ဃာရုပ်ကညာကြတော့ဒါနဲ့အများကြီးကောင်းပါသေးတယ်အဲ့ဒါအမုံကိုတော့ဂုံ6ထွေကျေရောက်မှရှင်းလင်းပြရမယ်။ဒီလိုပုရုဇဉ်ချင်းနဲ့ဥပဒနာရှုစဉ်ကလေးကအမှားရတဲ့တတိကကောင်းလာခဲ့တဲ့အတွက်သောတာပန်ဖြစ်တော့ပိုပြီးကောင်းလာပါတယ်။သောတာပန်ကဥပဒနာရှုပြီးလိလပြန်တဲ့အတွက်ငရဂံကြတော့ပိုပြီးကောင်းလာကြပါတယ်။သို့တူအနာဂံကြတော့ပိုပြီးကောင်းလာကြပါတယ်။ဉာဏ်နာကြတော့ဒီတတိကအပြည့်အစုံကောင်းသွားပါတယ်။ဒါကကိုမှအမှတ်တည်းမဲ့မိသွားလာရဲ့လို့မရှိတော့ဘူးအကုန်လုံးတတိထင်ပြီးအမှတ်ရနေပါတယ်ဒါကြောင့်ဤသာဤသာသနာတော်၌ဘိက္ခုယဟန်ဤဘိက္ခုသံဃာလေးကိုရှုမြင်၍ဝိပဿနာရှုနေသောပုဂ္ဂိုလ်သည်ဘိက္ခုရှုမှတ်၍ကိလေသာကိုဖြစ်စီရသောပုဂ္ဂိုလ်သည်တတရခေနာအမှတ်ရမှုတတိအဆောင်ချောက်ရှိသောဒေတာသာစိတ်နှင့်သမာနာရတော်ပြည့်စုံသည်ဟောသည်ဖြစ်၏လို့
ဒီရိယဘာသာတရားတော်ကပြဆိုထားတာတဲ့အိမ်မှာအဆောင်ရှောက်တော်ဝန်ရှိနေတယ်လို့ပဲစိတ်ထဲစိတ်ထဲမှာလဲသတိအဆောင်ရှောက်ကလေးအမြဲတမ်းပါရှိနေပါတယ်ဒါကအရေးကြီးပါတယ်ယူတွေကိုစစ်ဆေးကြည့်ကြပါဓနာရီအတွင်းမှာစိတ်ပေါင်းဘလောက်များသတိအဆောင်ရှောက်ပါတယ်လဲဒီနေ့လုံးမှာအမတ်တတိဘလောက်ပါတယ်လဲလို့သိစေကြည့်ကြပါအဆောင်ရှောက်ဗလာနာတိဖြစ်နေရင်လဲအဆောင်လေးထားပေးကြပေါ့အဆောင်တတိကနေနေရင်လဲများများထားပေးကြပေါ့ဒီဆောင်ရှောက်တတိမရှိဘဲနဲ့တော့အရိယာမဖြစ်နိုင်ဘူးသောတာပန်လည်းမဖြစ်နိုင်ဘူးသရဂာနာလည်းမဖြစ်နိုင်ဘူးညာနာဖြစ်ဖို့ဆိုတာတော့ဝိပါသေးတယ်ဒါကြောင့်ဆောင်ဘုကจิตใจมาสู่ตริปิสร้างหมู่อสินทาลูกสู่ทาเด้แกสาธุสู่จักอะมั้ยจิตใจมาสู่ตริปิสร้างหมู่อสินทาสู่ဒီဆောင်ဘုံမှာจิตတိုင်းဆိုတာကမြင်မှုကြားမှုစသည်จิตတိုင်းလို့ဆိုလိုပါတယ်ဒါကြောင့်မြင်တိုင်းကြားတိုင်းနားတိုင်းစသည်တိုင်းတွေ့ထီတိုင်းသွားတိုင်းလာတိုင်းကြွေးတိုင်းစားတိုင်းလှုပ်ရှားတိုင်းပြုမြင်တိုင်းကြံတိုင်းကြွေးတိုင်းစိတ်ကူးစင်စားတိုင်းညောင်းတိုင်းကူတိုင်းနာကျင်တိုင်းစိတ်ပြတ်တိုင်းဝမ်းသာတိုင်းအကုန်လုံးမှတ်နေဖို့ပါပဲဒီလိုမှတ်ရနေရင်သတိဆောင်ရှောက်ကလေးနဲ့ပြည့်စုံနေတယ်လို့ဆိုရပါတယ်အဲဒီလိုဒီတိုင်းဒီတိုင်းကိုရှုမှလို့မှတ်တတိကကောင်းသလောက်စိတ်တည်ကြည်မှုတမာရီကလည်းကောင်းလာပါတယ်အဲဒီသတိတမာရီတွေကောင်းသလောက်အသိဉာဏ်တွေကလည်းကောင်းလာပါတယ်ဒါတရားထုတ်တဲ့သူတွေကိုယ်တိုင်တွေ့ရတဲ့သဘောတရားတွေပါပဲနောက်ဆုံးကြတော့ပြည်စရာဆိုရင်ဘာမှမကြံတော့ဘူးစိတ်တည်းစိတ်တည်းအကုန်လုံးပြီးသွားပါလိမ့်မယ်အဲ့ဒါအဆောင်လျှောက်တဲ့ဘာနဲ့ပြည့်စုံတယ်ဆိုတဲ့အရိယဝါဒတစ်ခုအရိယာတို့ရဲ့စံနေရင်တစ်ခုပါပဲအဲ့ဒီအရိယာနေအိမ်နဲ့လုံလုံချုံချုံတင်းတင်းတဲနေနိုင်အောင်ကျူးစားကြရမယ်ဒုရဃာရမတွေတပန်းများလုံးကအိမ်မက်ရာမဲနဲ့နေလာလို့အပယ်ဆင်းရဲတွေနဲ့တွေ့လာတာလည်းများလာပြီ။တပန်းများဆင်းရဲတွေနဲ့တွေ့လာတာလည်းများလာပြီ။ညဇာပြသာသနာနဲ့တွေ့ကြုံနေတဲ့အခုဘဝမှာတော့ဒေယံကင်းနဲ့အရိယာနေအိမ်ကြီးနဲ့နေနိုင်အောင်ကြိုးစားပြီးဒီရိယာဝါဒနေအိမ်ကိုဆောက်ကြရမယ်။ဒီနေရာမှာမင်းကြာရှိပါတယ်။တပည့်တော်တို့ကအရိယာမမဟုတ်သေးပဲနဲ့အရိယာနေအိမ်မှာနေခွင့်ရပါမလားလို့မေးကြကြည့်ပါလေ။ဒါကတော့ဥပမာနဲ့ပြောရင်ရှင်းတော့ပါလိမ့်မယ်။အခုလောကမှာကိုယ်ရင်မဟုတ်တဲ့အိမ်ကြီးအိမ်ကောင်းတွေဟိုတယ်ကြီးတွေဆိုတာရှိကြပါလေ။အဲ့ဒါတွေဟာကိုယ်ရင်မဟုတ်ပေမဲ့ထိုက်တန်တဲ့အခါပေးရင်ရက်ပိုင်းလပိုင်းနဲ့အဖြစ်ဖြစ်နှစ်ပိုင်းနဲ့အဖြစ်ဖြစ်နေခွင့်ရပါလေ။အရိယာဝါဒဆိုတဲ့အရိယာတို့ရဲ့နေအိမ်ကလည်းထိုက်တန်တဲ့အခါပေးနိုင်ရင်နေခွင့်ရပါလေ။ဘယ်လိုအခါ၄ပြရမှာလဲဆိုရင်ယုံကြည်မှုတရားဆိုတဲ့အခါပြရမယ်လိုလားမှုသာနာဆိုတဲ့အခါလည်းပြရမယ်အာထုံမှုဝိရိယဆိုတဲ့အခါလည်းပြရမယ်ဒီထဲမှာယုံကြည်မှုတရားတရားဆိုတာအလွန်ပဲအရေးကြီးပါတယ်ဘယ်လိုမဆိုအကျိုးရှိမယ်လို့ယုံကြည်မှပဲလုပ်နိုင်ပါတယ်မယုံကြည်ရင်တော့မလုပ်နိုင်ပါဘူးจิตတိုင်းမရှိသတိပြုဆိုတဲ့ဣရိယာဝတာလောက်ကလည်းကျွမယင်ဝိပဿနာကုသိုလ်ဖြစ်တဲ့အကျိုးရှိရဲ့ဆိုတာကိုယုံကြည်မှပဲအားထုတ်နိုင်ပါတယ်ယုံကြည်ုံနဲ့လည်းမပြီးသေးပါဘူးဝိပဿနာမဲ့ဖို့နိဗ္ဗာန်ဆိုတဲ့တရားတွေကိုလိုချင်တဲ့စိတ်ဆန္ဒကလည်းထိုးထိုးတန်တန်ရှိဖို့လိုပါသေးတယ်ပြီးတော့မဆုံးမနစ်မပြင်းမကြီးအားထုတ်နိုင်တဲ့လုံလဝိရိယကလည်းထိုးထိုးတန်တန်ရှိဖို့လိုပါသေးတယ်ဒါသာသနာဝိရဆိုတဲ့အခါတွေပြီးနိုင်ရင်တော့အရိယာဝါဒနေကြီးမှနေခွင့်ရပါတယ်။ယုံလဲယုံတယ်၊လိုလဲလိုတယ်၊ရင်းလဲမပြင်းဘူးဆိုရင်
အကျင့်ခွင့်ရတိုင်းရှိမှနေုံပါပဲသွားတယ်သွားတယ်တွေးတယ်ဆန့်တယ်မြင်တယ်ကြားတယ်စသည်ဖြင့်တစ်ချက်မှရင်အရိယဝါဒနေရင်ကိုတစ်ခါရောက်သွားတာပါပဲဒေဇမရင်ဆယ်ခါရောက်တယ်အကျေတရားမှရင်ခါတရားရောက်တယ်ဓမ္မနိခာမနေရင်အရိယဝါဒနေရင်မှဓမ္မနိနေရတယ်ဓမ္မနိဆယ်မိနစ်မှရင်ဆယ်မိနစ်နေရတယ်ပိုက်ဆံတရားတစ်ချက်မှမကုန်ရဘူးသိနေရကြတာပဲဘုန်းကြီးတို့ကငွေချင်းမကုန်ပဲနဲ့အင်းကြီးအင်ကောင်းနဲ့နေရတဲ့အမီးကိုညွန်ပြနေပါတယ်အဲ့ဒါအင်ကောင်းနဲ့လုံလုံချုံချုံသိကြလဲကြနေကြညရင်အရိယဝါဒနေရင်ကိုဆောက်ကြရုံပဲဟာသံဃာတစ်ချောင်းလုံးကနေလာခဲ့တယ်လို့ပဲမလုံချုံတဲ့ဗာမန်ကုသိုလ်အင်းဤစုကလေးတွေနဲ့ပဲနေပါတော့မယ်အိမ်မက်ရမယ်ပဲနေပါတော့မယ်ဆိုရင်တော့ဒကာဓမ္မတို့သဘောပါပဲမရှိမှပဲနေနေတိုင်းနေကြရုံပါပဲရှိမှပြီးအရိယဝါဒနေအိမ်မှာနေတော့ဘယ်လိုအကျိုးရပါသလဲလို့ဆိုတော့အောက်ထစ်ဆုံးအားဖြင့်အပင်ရဲကလွတ်တဲ့အကျိုးကိုရပါတယ်အဲ့ဒါဟာအကြာကြီးအားထုတ်မှမဟုတ်ပါဘူးတခဏလောက်အာရုဒါနဲ့လည်းရနိုင်ပါတယ်မြတ်စွာဘုရားလည်းတော်ကလာတော့ကရာဇုံမြို့မှာတမ္ပဓာတိကဆိုတဲ့သူရဘူယူရှိတယ်။အဲ့ဒါကြိုလဲကြားဘူးကြပါလိမ့်မယ်။ရာဇုံမြို့မှာတရားရုံးကသင်္မင်းတေရန်ကြလာတဲ့ခိုးသူတွေကိုအဲ့ဒီတမ္ပဓာတိကကတတ်ရတယ်။မြို့ရဲ့အရာလေးနဲ့နာကဖမ်းလာတဲ့904လီခိုးသားရမြအပေါင်း2000ကိုအဲ့ဒီတမ္ပဓာတိကပဲတတ်ရတယ်။အဲ့ဒီကနောက်လဲနေစဉ်နေတိုင်းသူ့မှာပတ်နေရတာတရားမရောက်စသည်ဖြင့်ပြတ်တယ်လို့မရှိလောက်ဘူးတဲ့အဲဒီလိုကြီးသူသားရာတို့နဲ့အလုံးလို့လာလိုက်တာ55နှစ်တောင်ကြာသွားတယ်55နှစ်ရှိတော့မတန်ဆွမ်းတဲ့အတွက်အဲဒီသူသားဘိုးကြီးရာတို့ကနှုတ်ထွက်လိုက်ရတယ်အဲဒီလိုရာတို့ကနှုတ်ထွက်တဲ့အခါမှာရာတို့ရှိစဉ်တုန်းကအခွင့်မရတာတွေကိုသုံးဆောင်ဖို့အစောတလင်စီမံတယ်အဲ့ဒါကဘာတွေတော့ဆိုရင်သူသားရာထူးနဲ့မြင့်မှုထားနေတဲ့လူဟာအသစ်ဆက်ဆက်အဝတ်ကိုမိုးရဘူးတဲ့။သောဘာအသင်းနဲ့ကြိုထားတဲ့နွမ်းတို့ရာကုနွမ်းတို့ဆံပြုတ်ကိုလည်းမတော့ရဘူးတဲ့။ညာလေးပန်းကိုလည်းမပန်းရဘူးတဲ့။နသာလည်းမလင်းရဘူးတဲ့။ဒီလေးမျိုးကိုမသုံးရဘူးလို့အဲ့ဒီတုန်းကအာနာပိုင်မင်းတွေကဥပဒေလုပ်ထားတဲ့။သူသားလောက်ကအမတန်ညီဝင်းကြနာတဲ့အတွက်အကောင်းညတွင်နဲ့မတန်ဘူးလို့ယူဆပြီးတားမြစ်ထားသူပါတယ်အခုကာလလူတွေနဲ့အခုကာလလူတွေအမြင်နဲ့ဆိုရင်တော့ရည်စရာဖြစ်နေမှာပါပဲအဲဒီလိုတားမြစ်ထားတာတွေကိုသမထာဓိကကသုံးဆောင်နေနေတာကြာလိုက်အခုမှပဲခွင့်ရတော့တယ်အားရအောင်သုံးဆောင်လိုက်မယ်ဆိုတဲ့အနေမျိုးနဲ့စီမံပါတယ်လူဆိုတာမလို့ရဘူးဆိုတာကိုသိပြီးလို့ရှင်းတတ်တယ်မသာအမှုစဉ်သိစားခြင်းတည်းသိကောင်းနေမယ်လို့လည်းထင်တယ်ဒါကြောင့်ဓမ္မရာတိကဟာနွားတို့ရာခုကိုသူများတောက်နေတာမြညာတိုင်းသူကသိတောက်ခြင်းနေတယ်အဝိသိလည်းဝှခြင်းနဲ့ညာလေးပါလည်းပန်းခြင်းနဲ့နသာလည်းလိမ့်ခြင်းနဲ့ဒါတွေကသူ့စိတ်ထဲကတားနာနေတာကြာလာပြီဒါကြောင့်သူကဒီရာခုကနှုတ်ထွက်ရတဲ့နေ့မှာပဲသူ့အိမ်ရှင်မကိုနွားတို့ရာခုအကျိုးခိုင်းခဲ့ပြီးတော့အဝိသိပန်းနာများနေတယ်ကွာရစ်စိတ်သွားပြီးရေချိုးတယ်ပြီးတော့ဝိသိတေကိုဟုတ်ပြီးနသာကိုလည်းလိမ့်ပန်းကိုလည်းပန်းပြီးအိမ်ပြန်လာခဲ့တယ်အိမ်ရောက်တော့အသင့်ပြင်ထားတဲ့နွားတို့ရာခုကိုတောက်တော့မလို့ပြင်းစင်းနေပါတယ်တဲ့အဲဒီလိုပြင်းစင်းနေတော့မှရှင်သာရိပုတ္တရာမထေရကြီးကအဘိညာဉ်နဲ့ဆင်ញင်ကြည့်လိုက်တော့ဓမ္မရာဓိကကြီးကိုဒီလိုမြင်တော်မူပါတယ်ဩဓမ္မရာဓိကကြီးဟာမြေပေါင်းများစွာကသုံးဆောင်ခွင့်မရခဲ့တဲ့နွားတို့ရာခုကိုသုံးဆောင်မယ်လို့ပြင်းစင်းနေပါဘော။အဲဒါကိုသုံးဆောင်ပြီးရင်အခုနည်းနည်းချင်းမကြမ်းမိမှာပဲသူ့မှာပေးချတော့မယ်။ဒီကံတော့လေသူ့မှာအားကိုးစရာသူ့ဘကောင်းမှုကဘာမှမရှိကြဘူး။55နှစ်ပါလုံးပြုပြထားတဲ့မကောင်းမှုအကုသိုလ်တွေကတော့ပြည့်လို့ပဲ။ဒီအကုသိုလ်တွေကသူ့ကိုပုံမှန်အမျိုးမျိုးနဲ့ဝေယံဖမ်းဖို့အသိရှိနေတယ်ဒေဒီနဲ့ဒီတိုင်းနဲ့အပြင်ပြင်ရဲ့တခါလေးကြာကြာတော့မယ်သနာစရာကောင်းလိုက်ပါပြီးတော့တယ်ဒါကြောင့်
ဒီကံနဲ့တဲ့တတဝါကိုငဲကလို့အောင်ငါသွားပြီးကဲတဲ့ဦးမှာပဲလို့ဒီလိုဆင်ញင်ပြီးတော့ရှင်သာရိပုတ္တရာမထေရကြီးကဓမ္မရာရိကရဲ့ဤကိုယုတ်တည့်ကြွပြီးဆွမ်းရတော်မူပါれဒီနေရာမှာသရတရားမရှိတဲ့သူဆိုရင်တော့ကုသိုလ်မရပဲအကုသိုလ်တွေတောင်ဖြစ်ကိုရှိနေပါသေးတယ်ဓမ္မရာရိကမှာမြေပေါင်းများစွာကတောက်ခွင့်များလို့အမတန်တောက်ရှင်နေတဲ့နွားတို့ရာဟုကိုအာမနာပါမနာလာပြီးအလှခံရမလားလို့လည်းကြည့်ရပြီးတော့အကုသိုလ်တွေဖြစ်နေပါတယ်ဒါပေမဲ့ဓမ္မရာရိကကတော့သရတရားကောင်းရှာပါတယ်ဇင်သာရိဝုဒ္ဓမထေရကြီးကိုမြင်ရတော့သူ့မှာဝမ်းမြောက်ဝမ်းသာနဲ့သရတရားတွေဖြစ်တယ်ဖြစ်ပုံကတော့ဇင်သာရိပုဒ္ဓမထေရကြီးအခုကြွလာတာအင်မတန်နေရာကြတာပဲယခင်ကဇင်သာရိပုဒ္ဓရာမထေရကြီးကိုတွေ့ရင်လူကြာကအသိမရှိဘူးလူကြာကအသိရှိတဲ့အခါမှလည်းမတွေ့ရဘူးဒီတခါတော့လူကြာကလည်းရှိတယ်ဇင်သာရိပုဒ္ဓရာကလည်းကြွလာတယ်ဒဲနေရာကြတာပဲလို့ဆင်ញင်ပြီးတော့ဇင်သာရိပုဒ္ဓရာကိုယူသေးစွာသိင်းပြီးနွားနွေရာကိုသက်ကပါတယ်တရားတရားအမှန်အရေးကြီးပါတယ်တရားတရားမရှိရင်လက်မရှိတာနဲ့တွေ့ရလက်မရှိရင်သုံးကြတဲ့ပစ္စည်းဘုရားတန်တဲ့ပစ္စည်းကိုတွေ့ပေမဲ့လို့ကောက်မြင်နိုင်ဘူးအဲ့ဒါလိုပဲတရားတရားမရှိတဲ့သူမှာတရားတရားတန်ခါယတနာသုံးပါးနဲ့တွေ့နေရပေမဲ့လို့သူ့လိုကောင်းမှုမဖြစ်ဘူးဘုံမတော်ရင်အကုသိုလ်တွေဒါဖြစ်တတ်သေးတယ်လက်ရှိတဲ့လူမှာအဘုရားပစ္စည်းတွေ့ရင်ကောက်ယူနိုင်တယ်လို့ပဲတရားတရားရှိတဲ့သူမှာအဲဘုရားတရားဗံဃာတို့ ਨੇ တွေ့ရတဲ့အခါတပန်းတရားလုံးသုံးရင်မကုန်နိုင်တဲ့ကုသိုလ်ဥစ္စာတွေကိုစူးစီးမှုနိုင်တယ်အခုဓမ္မရာရိယကြီးမှာလဲသရတရားဆိုတဲ့လက်ကဗံမစွမ်းရှိနေတဲ့အတွက်ဇိနာရိဘုရားမထေရကြီးကိုပင်းပြီးအမတန်ပောက်ချင်နေတဲ့နွားနွေရာခုကိုလူကိုယ်တိုင်းမတော့သေးပဲသူရန်ဆက်ကလိုက်ပါတယ်တဲ့ဇိနာရိဘုရားရာခုကိုဖုံးမဲနေပါတယ်ဓမ္မရာရိယကလည်းအမီးပါကယူရစွာတိုင်းပြီးရခပေးနေပါလေဒီလိုရခပေးနေရင်သူ့မှာရာဟုကိုသောက်ရှင်တဲ့စိတ်တွေအလွန်ပဲဖြစ်နေပါတယ်ဖြစ်လဲဖြစ်ပင်ပါပဲအောက်လာခဲ့ရတာကနှစ်ပေါင်း50အနည်းပေါင်း50ကျော်တောင်ရှိနေပြီရာကိုအဲ့ဒါကိုဇင်သာရိပုတ္တရာသိတော်မူတာနဲ့ဓမ္မရာရိကကိုလည်းဒီနေရာမှာသွားပြီးရာဟုသောက်ဖို့ဆွံ့ပြုလိုက်ပါတယ်ဒီလိုဆွံ့ပြူတာကလည်းတခြားကြောင့်မဟုတ်ပါဘူး။ရာဟုသောက်ခြင်းရဲ့စိတ်တွေပြင်းထန်နေရင်တရားကိုကောင်းကောင်းနာနိုင်မှာမဟုတ်ဘူး။ဒါကြောင့်သူ့ကိုရာဟုသောက်ဖို့ဆွံ့ပြူလဲရပါတယ်။ရာဟုသောက်ပြီးတဲ့အခါဇင်သာရိပုတ္တရာကြီးအနီးယူသေးစွာထိုင်နေပါတယ်။အဲဒီတော့ဇင်သာရိပုတ္တရာကနိမောရဏတရားကိုဟောကြားတော်မူပါတယ်။တရားတော်ဆိုတာအမှန်တိမ်မြဲပါတယ်။ပထမအစမှသေးလူမှုနဲ့စားပြီးဓမ္မကထာကိုဟောရပါတယ်ပြီးတော့သီလကထာကိုဟောရပါတယ်သီလဆိုတာဘုရားအသက်ကိုမသတ်ရဘူးဘုရားဥစ္စာကိုမခိုးရဘူးဘုရားဤသားမယောက်မပြင်းမရဘူးဘုရားအကျိုးမဲ့ဖြစ်အောင်မလိမ့်ရဘူးငူးရင်မိုင်မဲ့စီရတဲ့သိဤအရက်ကိုမသတ်ရဘူးစသည်ဖြင့်ကိုယ်နဲ့နှုတ်ကိုစောင့်စည်းရတဲ့ကုသင့်တရားပါပဲအဲဒီသီလကိုကျူးလွန်ရင်မင်းငယ်ရဲကြရတဲ့လူဖြစ်တဲ့အခါမှာလဲအသက်တိုခြင်းအနာများခြင်းရံသူများခြင်းပစ္စည်းဥစ္စာမရှိရှားပါခြင်းအစရှိတဲ့မကောင်းကျိုးတွေနဲ့တွေ့ပြီးဆင်းရဲတယ်ဒီလားလုံးယူရင်တော့လူဘဝနတ်ဘဝဆက်မှာတဲ့ဘဝမှာဖြစ်ရတယ်ဖြစ်ရမှာအသက်ရှိခြင်းအစရှိတဲ့ကောင်းကျိုးတွေနဲ့ပြည့်စုံပြီးချမ်းသာရတယ်အစရှိခြင်းဒီလားအကြောင်းကိုဟောရပါတယ်အဲ့ဒါပြီးတော့နာဘီအကြောင်းသက်္ကာကထာကိုဟောရပါတယ်။အဲဒါပြီးတော့ဝိပဿနာမေဖို့နဲ့စတဲ့မေဃကထာကိုဟောရပါတယ်။ဝိပဿနာဆိုတော့လောဘဒေါသစိတ်ကူးလေးမျှဖြစ်ခွင့်မရအောင်မပြတ်ရှုနေပုံကိုဟောရတာကိုဒီတော့ရှင်သာရိပုတ္တရာဟောတဲ့တရားတွေကလွန်သိမ့်ငွေ့နေတယ်။အဲဒီလိုသိမ့်ငွေ့တဲ့တရားတွေကိုနားရတော့ဓမ္မရာရိကမှာရှင်ကသူပြုခဲ့တဲ့မကောင်းမှုအကုသိုလ်အကြောင်းတွေကပြန်ပေါ်လာတယ်။အဲ့ဒါတွေကိုစဉ်းစားပြီးတော့စိတ်ပူပါနေကြတယ်။ဩငါမှမကောင်းမှုတွေများလိုက်ပါပြီ။ဒီလောက်မကောင်းမှုများနေတဲ့ငါဟာဒီလောက်သိမ်မွေးတဲ့တရားနဲ့တော့မတားပါဘူးစသည်ဖြင့်စဉ်းစားပြီးတော့စိတ်ပြန့်လွင့်ပူပါနေကြတယ်။အ
အဲ့ဒါကိုစင်္သာရိပုတ္တရာပြီးတော်မူတဲ့အတွက်စိတ်အေးအေးချမ်းသာနဲ့တရားနာနိုင်အောင်ငြိမ်းချမ်းသာမှုပါလေဒါကဓမ္မသာရိကသင်ဟာငါဟောတဲ့တရားကိုစူးစက်တဲ့မနာနိုင်ဘူးထင်တယ်ဘယ်လိုဖြစ်နေသလဲလို့မေးပါတယ်အရှင်ဘုရားအရှင်ဘုရားဟောတဲ့တရားကတော့စိတ်ကောင်းတာပါပဲဘုရားဒါပဲမယ်လို့တတိတော်မှာမကောင်းမှုအကုသိုလ်တွေကအလွန်များနေပါတယ်အဲ့ဒါတွေကိုတွေးတော့ဆင်ញင်မိတာနဲ့စိတ်ကပူလောင်ပြီးပြန့်နေပါတယ်ဗျာလို့ဓမ္မရာဒီကလျှောက်တယ်ဒီတော့အရှင်သာရိပုတ္တရာကဓမ္မရာဒီကမှာစိတ်ပူမှုငြိမ့်စေပြန်ကြီးပဲပြီးတော့ပရိယေနဲ့မေကုံများထုတ်ပါတယ်ဓမ္မရာဒီကသင်အဲ့ဒီမကောင်းမှုတွေကိုပြုတာသင်ကိုယ်တိုင်ကပြုကျင်လို့ပြုတာလားသောမဟုတ်တော်သားကစိတ်ထိုင်းလို့မလွဲမချောင်သာတဲ့အတွက်ပြူရတာလားလို့ပရိယေနဲ့ထပြီးတော့မင်းညာပါလေဒီနေရာမှာသူသိချေစဉ်းစားကြနော်ဓမ္မရာဒီကရဲ့မကောင်းမှုတွေမဟုတ်ဘူးလို့စင်သာရိပုတ္တရာကမဆိုပါဘူးဓမ္မရာဒီကစိတ်တရားတတ်တာရပြီးတော့တရားနာနိုင်အောင်လို့နင်မကောင်းမှုတွေဟုတ်ပါမလားလို့ပရိယေနဲ့မေးတာပါဖြစ်တယ်အမှန်ကတော့မကောင်းမှုဆိုတာကိုယ်တိုင်ကိုယ်တော်အတိုင်းပဲပြုလို့ဒီဖြစ်စေ၊သူများကခိုင်းလို့ပဲပြုလို့ဒီဖြစ်စေ၊ပြုလို့တဲ့သူမှာအကုသိုလ်ကတော့ဖြစ်တာကြီးပါပဲ။စိတ်ထက်တန်းရင်ဒီကြီးရယ်၊ဒိမထက်တန်းရင်အပြစ်ငယ်ရယ်၊ဒါတော့သာချမ်းသာပါပဲ။ဒါပေမဲ့ဓမ္မရာဒီကမှာတော့ဘူတုဒါကမရှိကြတဲ့အတွက်ဒီမကောင်းမှုတွေဟာငါကလှုပ်ရှင်လို့လိုရတာမဟုတ်ဘူး။ဘယ်နည်းနဲ့ခိုင်းလို့လိုရတာ။ဒါတော့ဒီမကောင်းမှုတွေဟာငါလည်းမဆိုင်ဘူး၊ဘင်းမင်းရရဲ့မကောင်းမှုတွေကြီးပဲလို့သူကတခါတည်းဆုံးဖြတ်ချက်ချလိုက်ပါတယ်။ဒါကြောင့်သူ့မှာစိတ်ပုံမှန်ပူပါမှုတွေငြိမ့်အေးပြီးတော့ရှင်သာရိပုတ္တရာဟောတော်မူတဲ့တရားကိုစူးစက်စက်နားနိုင်သွားပါတယ်။အဲဒါကိုအကြောင်းပြုပြီးတော့ဘုန်းကြီးတို့ရှင်ကတခါကြီးတယောက်ကကလုံးစကားတစ်ခုကိုပြောတယ်။ဟေးလူဟာအသိဉာဏ်ပညာရှိတယ်နဲ့နေရာတကာကောင်းတာမဟုတ်ဘူး။အသိဉာဏ်မရှိတာထူတာနားလာလဲနည်းနည်းတော့ကောင်းတာရှိသေးတယ်လို့သူကပြောတော့တခြားလူတွေကဘယ်လိုဟာလဲဗျဘယ်လိုဟာလဲလို့ဝိုင်းပြီးတော့မေးကြတယ်ဒီတော့သူကကြည့်ပါလားကွာဓမ္မရာဒီကကြီးဟာဘူတုဒ္ဓအသိဉာဏ်နဲ့ပြည့်စုံနေရင်သူ့ရဲ့ပူပါမှုဟာညှိမှမဟုတ်ဘူးဘယ်နည်းနဲ့ခိုင်းလို့လောရရင်သင်အကူတော့ဟုတ်ပါမလားလို့ရှင်သာရိပုတ္တရာကပရိယေနဲ့မေးတာကသူကဘူသူရအသိဉာဏ်မရှိတဲ့အတွက်ထူးထူးထူးလူမှုဘယ်နည်းငယ်ရအကုသိုလ်ကြီးပဲလို့တထင်းကျဆုံးဖြတ်ပြီးတော့စိတ်ပူပါမှုငြင်းရသွားတာကွာဒါကြောင့်ထူတာလဲနည်းနည်းတော့ကောင်းတယ်လို့ပြောတဲ့အဲဒီကကြီးကပြောပါတယ်အဲတော်တော်ဆက်ချပူဝေပြောရတဲ့ဒကာကြီးပါပဲဒါပေမဲ့တို့တရားတွေကဓမ္မရာဒီကကိုအားကြပြီးတော့အသိဉာဏ်နဲ့အောင်တော့ခိုးမနေကြနဲ့အသိဉာဏ်နဲ့ပြည့်စုံတဲ့ပြည့်စုံအောင်တရားကိုနာရတယ်။တရားသာများကိုလည်းကြီးကျူးလေးလာရတယ်။ဘုသူရရှိတဲ့သူတွေကိုမင်းမြတ်ရတယ်။ဓမ္မရာဒီကမှာတော့ရှင်သာရိပုတ္တရာရဲ့ပရိယေမေခွန်းကြောင့်စေကြံပြီးတော့ယောသူတွေနဲ့ကျူးဆိုင်ပြီးတရားနာနေပါတယ်။ရှင်သာရိပုတ္တရာကလည်းအစဉ်တိုင်းသီလသမာဓိပညာတွေကိုဟောသွားပါတယ်။ဒါကြောင့်ဓမ္မရာဒီကဟာဒီအနာနေရင်နှလုံးသွင်းပြီးလိုက်သွားတဲ့အတွက်ဉာဏ်လောမဉာဏ်ကိုရသွားပါတယ်။ဉာဏ်လောမဉာဏ်ဆိုတာအသုံးမျိုးရှိတယ်။မိစ္ဆာရုပ်အနာတ္တကိုသုံးသပ်ပြီးဆင်ခြင်တဲ့သမထနာဉာဏ်မှစပြီးတော့ဝိပဿနာဉာဏ်ဝိပဿနာဉာဏ်အားလုံးကိုဉာဏ်လောမဉာဏ်လို့ခေါ်တာလည်းရှိတယ်။မဲ့ရောက်ခါနီးသင်္ခါရုပ္ပကအရင်ပိုင်းကိုဉာဏ်လောမဉာဏ်လို့ခေါ်တာလည်းရှိတယ်။မဝိရိတေကအနုလောမညာဆိုတာလည်းရှိတယ်။ဒီသုံးမျိုးထဲမှာဓမ္မရာဒီကရသွားတာကိုဘယ်ညာပဲလို့အတိအကျဆုံးဖြတ်ဖို့ကတော့မလွယ်ပါဘူး။ဓမ္မရာဒဂရမှာသောတာပတ္တိမေဃတဩရတောသောတာပတ္တိမေရဲ့အောက်ဖက်ကအနုလောမညာလို့ဆိုထားတာကိုထောက်ဆကြည့်ရင်တော့သောတာပတ္တိမေရောက်လို့ဤမှာဖြစ်တဲ့သင်္ခါရုပ္ပခာအရင်ပိုင်းညာကိုဆိုလိုအောင်ရှိပါတယ်။ဘာကြောင့်လဲဆိုတော့သမထနာညာကိုဆိုလို့ရင်ဥရပြညာမရောက်မီလို့ရင်လဲဆိုွယ်ရှိပါတယ်။သုံးဖို့ဒုက္ခနာဝိပဿနာလို့ရင်လဲဆိုွယ်ရှိပါတယ်။အလုံးဝေးတဲ့သောတာပတ္တိမေတော်တော်ထောက်ပြီး
အဆိုးပဲမရှိပါဘူး။ဒါကြောင့်ဗဒ္ဒပတိမေအောက်ဖက်ကအနုလောမညာလို့ဆိုတဲ့ဓမ္မဝရအထရထာလိုအားဖြင့်ဗဒ္ဒပတိမေနဲ့မဝေးလာတဲ့သင်္ခါရုပ္ပခာညာအရင်ပိုင်းကိုဆိုလိုတယ်လို့ယူသင့်ပါတယ်။ဒီလိုယူရတာများရှိပါရဲ့လားလို့ဆိုရင်ရှိပါတယ်။ဘုရားလောင်းတော်များမြတ်စွာဘုရား၏သာသနာတော်မှဝင်ပြီးရဟန်းပြုရင်အနုလောမညာသည့်ဝိပဿနာကိုပါဉ္စအားထုတ်တယ်လို့သာသနာများမှာပြောဆိုထားပါတယ်။အဲဒီလိုဆိုရမှာမဂ္ဂုတိတေကအနုလောမညာကိုတော့မယူရပါဘူး။မဂ္ဂုတိတေကအနုလောမညာကိုရောက်ရင်တော့မေဖို့ကိုလည်းတစ်ခါတည်းရောက်သွားတော့တာပါပဲ။အနုလောမညာနဲ့ယတ္တနေရောမရှိပါဘူး။ဒါတော့ဘုရားအလောင်းဆိုတာကလည်းဘုရားဖြစ်မဲ့နောက်ဆုံးဘဝဘုရားဖြစ်မဲ့အချိန်ကာလကြာမှသာမေဖို့ကိုရောက်နိုင်ပါတယ်။ခြေခြေသောသောဘဝတွေတုန်းကတော့မေဖို့ကိုမရောက်နိုင်ပါဘူး။ဒါကြောင့်နုလောမညာလို့ဆိုရင်မဲ့ဘုရားလောင်းတော်များဥစဉ်ဘဝတွေကရောက်တယ်ဆိုတဲ့နုလောမညာဟာသင်္ခါရုပ္ပခာညာအရင်ပိုင်းညာပဲလို့သာယူရပါတယ်။အခုဓမ္မရာဠိကရသွားတယ်ဆိုတဲ့နုလောမညာကိုလည်းမြည်လူပဲယူသင့်ပါတယ်။အခုပြောနေတဲ့ဖြစ်တိုင်းမရှုသတိပြုစောင့်မှုအစဉ်သာဆိုတဲ့အရိယဝါဒတရားနဲ့စပြီးပြောရရင်တော့ဝိပဿနာဉာဏ်တာမန်ကိုယူရင်လည်းအသင့်ပါတယ်။အောက်ထစ်ဆုံးသမထနာဉာဏ်ကိုယူရင်လည်းအသင့်ပါတယ်။ယူရင်ရယူနိုင်ပါတယ်။ဒါကဘုရားယူယူအမယမှုသတိအဆောင်လျှောက်ကလေးကတော့ပြည့်စုံနေပါပြီ။အာဟုဇာသတိအဆောင်လျှောက်အကာအကွယ်ကလေးကတော့သူ့မှာရတော့ပါပြီ။အရိယနေရင်လည်းရောက်နေပြီညီပါပြီဒါကြောင့်ရှင်သာရိပုတ္တရာမထေရကြီးကဒါတော့ဆိုရင်အပေသေးကကာကွယ်နိုင်တဲ့သတိအဆောင်လျှောက်ကလေးနဲ့ပြည့်စုံသွားပြီဒါတော့ဆိုရင်သိချရပြီတော်တော့ပြီသူ့မှာဒါလည်းလည်းတိုးတက်စရာအကြောင်းမရှိတော့ဘူးလို့ယူဆပြီးတော့တရားကိုညီကုန်းချုပ်အဆုံးသတ်တမှုလိုက်ပါတယ်အဲဒီလိုတရားဟောပြီးတော့ရှင်သာရိပုတ္တရာလည်းပြန်ကြပြန်ကြွသွားတော်မူရဲ့ဓမ္မဒါရီကကလည်းရှင်သာရိပုတ္တရာကိုလိုက်ပို့ပြီးလမ်းကုလကပြန်လာတဲ့အခါမှာဒီဘုရားအမနေကညာညှို့ဖွဲ့လာခဲ့တဲ့ဘလူမကနွားမရောင်ဆောင်ပြီးခွေသားလို့ဒီဆုံးသွားရကြတယ်ဒီနေရာမှာနွားမရောင်ဆောင်ပြီးခွေသားတယ်ဆိုတာကိုမကြိုက်ရင်နွားမမှာပူကပြီးတော့ခွေသားတယ်လို့ဒီလိုလဲယူနိုင်ပါတယ်သာသာဘာကြောင့်ပြောရတာလဲလို့ဆိုတော့အခုကာလမှာဝေဘာနဲ့လူတွေကပေါ်လုံးလို့ကျန်ကနေမှာရှိတဲ့အတိုင်းအတိအကျပြောလိုက်ရင်ယုတ်ဒီမရှိအဲယုတ်ဒီရှိမရှိဝေဘာနာကြလို့အခုကလူတွေရဲ့အမြင်နဲ့ရင်းယူခြင်းလဲယူရအောင်ပြောရတာပါပဲသူကျန်သာဆိုတော့နွားမရောင်ဆောင်ပြီးဝေသတယ်လို့ပဲရှိပါတယ်အဲဒီလိုဝေသလို့တည်ဆုံးသွားတဲ့အခါမှာဓမ္မရိကကြီးဘယ်ကိုရောက်သွားတယ်လို့ဆိုတော့သူတိတာဆိုတဲ့နတ်ဘုံကိုရောက်သွားပါတဲ့သူတုမာရေဒါဝရိန္နာယာမတုတ်တိတာဆိုတော့နာတိကျောက်တာမှာသရုပ်သနာတိပေါ့အဲဒီနာတိဟာတရားလောင်းတို့ရဲ့ဆံရလည်းဖြစ်ပါတယ်အင်မတန်လေးပြုရတဲ့နာတိပါပဲအဲဒီဓမ္မရာဠိကကြီးပြည့်စုံသွားတယ်ဆိုတာကိုကြားသိရရတဲ့ညာတော်တွေကတရားတော်ပြင်မှာဆွေးနွေးကြတယ်ဓမ္မရာဠိကကြီးဟာ55နှစ်ကာလပါလုံးအင်မတန်ကြမ်းကြုတ်တဲ့မကောင်းမှုတွေကိုပြုသွားတယ်။ဒီနေ့ပဲအဲဒီယာရုကဆွဲရတယ်။ဒီနေ့ပဲရှင်သာရိပုတ္တရာကိုယာကုဆွမ်းလှူပြီးဒီနေ့ပဲသေသွားကြပြီ။ဘယ်မှာများဖြစ်ကြလိမ့်မလဲစသည်ဖြင့်ဆွေးနွေးကြတယ်။ဒီတော့မြတ်စွာဘုရားကကြွလာတော်မူပြီးတော့ဓမ္မရာဠိကအာတုပိဒါနာပြည်၌ဖြစ်ကြောင်းကိုဟောကြားတော်မူပါတယ်။ဒီတော့ရဟန်းတော်တွေကမြတ်စွာဘုရားဒီလူကြီးက55နှစ်ပါလုံးလူတွေတော့တတ်ပြီးတော့ဒုက္ခဒါနတိကိုကြောက်သွားပါသလားဘုရားလို့ထားမှပြီးမေးလျောက်ကြပါတယ်ဒီတော့မြတ်စွာဘုရားကဟုတ်တယ်ခြေသားတို့သာမယမရှိကြနဲ့လူကသေဂန်ဤပန်းဝင်ဂန်ဤအချိန်လေးမှာကလျာဏမိတ်တမိတ်ဆွေကောင်းဖြစ်တဲ့ဇင်သာရိပုတ္တရာကိုအမိရသွားတယ်ဟာရိပုတ္တရာဤတရားကိုနာယူပြီးအနုလောမညာကိုရသွားတဲ့အတွက်အပေလေးကလွတ်ပြီးသုတိရနာပြည်ကိုရောက်သွားတယ်လို့မြတ်စွာဘုရားက
ရှင်းလင်းပြီးမိကြရမှုပါတယ်သူပါတိတံသူနေတဝနာနဂရေသောရကတကောလူလုံးမှာခန္တိန်လာရနာမောရတိတိတိဝံကတောနဂရေရပြုံမြို့၌သောရကတကောဓမ္မဓာတိကမိသောခိုးရဘူကြီးသည်သူပါတိတံစင်တာရိဗုဒ္ဓါကောင်းစွာဟောကြားမြတ်တရားကိုလူနေတော်အနာကျနာရ၍လူလောမခန္တိန်အနိလောမဝိပဒနာဉာဏ်ကိုလရနာရ၍ဝါရသောကြောင့်ဒီရင်တုတိတာမီသောအနတ္တိလောကသို့တတော်ရောက်လျက်မောရတိဝမ်းမြောက်ဝမ်းသာလျက်နေရသေးသည်အဲ့ဒါဓမ္မရတဂရမအထင်ရှားပြဆိုထားတဲ့စကားပါပဲဒါကြောင့်ဝိပဒနာတတိအစားလျှောက်ကလေးဟာအစစရာရာမှာလုံုံနေသိချရတယ်အာကိုရတယ်ဆိုတာအလုံးမဲ့ထင်ကြပါတယ်ဒီတိစားရောက်ကလေးဒါမရှိရင်တော့ဓမ္မရာဠိကကြီးဟာလူ့ဘဝအသေးဆုံးမြေတကြိမ်နဲ့အပင်ကြီးရဲ့ကြသွားမှာသိကြနေပါတယ်လူအာကုသိုလ်တွေကသူ့ကိုဆွဲချမလို့အစင်းသိရှိနေကြပါတယ်ဒါပေမဲ့လို့ဒီဟာနည်းလေးမှာကပ်ပြီးတော့တရားနာပြီးဝိပဿနာတိအစားရောက်ကလေးကိုရသွားတဲ့အတွက်သူအကုသိုလ်တွေကဝင်မဆွဲနိုင်နိုင်ငံညာတာယုံနဲ့ဝင်ပြီးကိုနေတဲ့လူကိုရဲသားတွေကဖမ်းဝင်မရတာနဲ့လဲခတ်တူတူပါပဲဒါကြောင့်ဓမ္မရာဠိကမှာအပင်ငယ်ကလည်းလက်မင်းငယ်လွတ်သွားတယ်အပင်ကလွတ်ရုံနဲ့မကြသေးဘူးနာဒီလောကလည်းရောက်သွားလိုက်သေးတယ်ဘယ်လောက်နေရကြသလဲဆိုတာစဉ်းစားတာကြည့်ကြသေးတော့အခုတရားနာပြီးတရားထုတ်ကြတဲ့ပုဂ္ဂိုလ်တွေလဲစိတ်ပါလဲပါနဲ့အထူးရရောက်အာထုတ်ထားရင်နာယသူကြီးရောက်ဖို့ကတော့သိကြပါရဲ့တချို့ယောဂီတွေကသူတို့မှာဒီနည်းဌာနယောဂဝေဒနာတစ်ခုခုဖြစ်ပေါ်လာရင်သူ့လိုလိုပဲအမှတ်တိလေးကပေါ်လာတဲ့အကြောင်းအဲဒီလိုတိလေးနဲ့ရှုမှတ်လိုက်တော့ဒုက္ခဝေဒနာတွေလဲဆက်သာသွားတဲ့အကြောင်းများကိုပြောကြပါရဲ့အဲဒီလိုတတိကအလိုလိုဖြစ်လာတာမြတ်စွာဘုရားလက်ထက်တော်ကဒနင်္ဂာနီဆိုတဲ့ပုံလေးမှမှဖြစ်ပုံနဲ့လည်းတူပါတယ်ဒနင်္ဂာနီကသောတာပန်ဥပပိဒါမှာတဲ့သူရဲ့ခင်မုံပုံနာကယမနအယူရှိတဲ့အတွက်တဏီတော်အခါကာလမှာယမနဆရာတွေပြင့်ဖိတ်ပြီးတော့ကျွေးမွေးပူဇော်ပါတဲ့အဲဒီလိုကျွေးမွေးတဲ့အခါမှာဒနင်္ဂာနီကလည်းအိမ်သူတို့ရဲ့ဝတ္တရားကြည်ပြွန်စွာနဲ့သမင်းဟင်းသာသောက်ဖွယ်များကိုလိုက်ပြီးကမ်းလှမ်းပေးနေပါတဲ့ဘုန်းနာဆရာတွေကိုကျွေးဝေးခံနေတော့မှဘုရားမြတ်စွာဘုရားကိုကြီးငွန်ရှိခိုးတဲ့စကားမျိုးကိုမဆိုဘူးလေသူခင်မုန်းကသိပ်ပင်တောင်းပန်ထားပါတဲ့ဒါပေမဲ့ခရုတ်တိုင်းမိပြီးချေချော်သွားတဲ့အခါနာကျင်တဲ့ဒုက္ခဝေဒနာဖြစ်လာတော့မှတ်တတိကသူ့လိုလိုရောက်လာတယ်အဲဒီလိုဝေဒနာနဲ့တရားကိုသတိရပြီးတော့မြတ်စွာဘုရားကိုလည်းသတိရလာတဲ့အတွက်မြတ်စွာဘုရားရှိရသည်လည်းဟုတ်ရှိပြီးတော့နမောတတဗဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓသာလို့ဘုန်းကြီးတိုင်းနဲ့ဆိုပြီးသိကုန်မိတဲ့ဒါကြောင့်လောကနဲ့တရားတဲ့ခါမှာသတိကသူ့လိုလိုဖြစ်ပေါ်လာရပါတယ်ဒီကနည်းမှာဒုက္ခဝေဒနာတွေနဲ့တွေ့ရတော့လဲတရားထုတ်တဲ့ပုဂ္ဂိုလ်မှာဒီလိုပဲမှတ်တတိကသူ့လိုလိုဖြစ်လာနိုင်ပါတယ်။ဒါကြောင့်ပယ်လေးပါးမှလွံ့မြောက်ပြီးသူ့ဥတိရောက်သွားနိုင်တာသူ့ဥတိရောက်သွားနိုင်တာတဲ့ဒီအမှတ်ရတဲ့တတိဟာအမတန်ကောင်းပါတယ်။အမတန်အားကိုးရသိချရပါတယ်။ဒါကြောင့်သူ့ကိုအရိယာဝါဒအရိယာတို့ဤနေလို့ဟောထားသေးတာပဲ။အာထုတ်မှုတွေသူတွေဟာအာထုတ်စရာအမတန်ကောင်းပါတယ်။အာထုတ်ကြီးပုဂ္ဂိုလ်တွေကတော့ဘုန်းကြီးတို့ကအတုတိုက်တွန်းစရာမလိုပါဘူးသူတတိကသူ့အတုတိုက်တွန်းနေပါလိမ့်မယ်အမထုတ်ဝါတဲ့သူတွေကတော့အာထုတ်ကြီးသားပါလို့ဘုန်းကြီးတို့ကတိုက်တွန်းဟောပြောရပါတယ်ဘာကြောင့်လဲဆိုတော့သူတို့ကတရားရတာကိုမသိကြသေးလို့ပါပဲတရားဟောတာကဇေယောင်းနာရာနဲ့လည်းတူပါတယ်ဇေယောင်းတဲ့သူကမသိသေးတဲ့သူတွေသိအောင်သူပြည့်စည်ကောင်းကြောင်းပြောပြကြော်ညာရပါတယ်မဟုတ်ဆိုရင်ကျိုးပါတယ်စိတ်ပါတယ်ကောင်းပါတယ်စသည်ချင်းကြောညာရတယ်အဝတ်ထဲဆိုရင်လည်းလှပါတယ်ခိုင်ပါတယ်ပို့ပါတယ်စသည်ချင်းကြောညာရပါတယ်သ
ုံမှုတဲ့သူတွေအတွက်ဆိုရင်တော့ဘာမှကြုံညာနေဖို့မလိုပါဘူး။ကောင်းမှပြီးရတဲ့အတွက်သူ့လိုလိုဝဲယူနေတော့တာပါပဲ။တရားကလည်းဒါလိုပါပဲ။မတည်တဲ့ပုဂ္ဂိုလ်တွေအတွက်တရားရဲ့အကျိုးတွေကိုပြောပြပြီးတိုက်တွန်းရပါတယ်။ရာထုတ်ထားသည့်ပုဂ္ဂိုလ်တွေကိုတော့တိုက်တွန်းဖို့မလိုတော့ပါဘူး။သူတို့သရာတရားနဲ့သူတို့အလိုလိုပဲသတိရပြီးအားထုတ်နေကြပါတယ်။ကမ္မထာကြောင့်ကိုမလာပါနဲ့အောင်လို့တားလို့တော့မရပါဘူး။တခါတရံမှာကမ္မထာကြောင့်ကအာထုဆယောဂီအစ်စ်တွေနဲ့ပြည့်ကြနေတယ်။အဲဒီလိုခါမှာယောဂီဟောင်းတွေကိုမလာပါနဲ့အောင်လို့တောင်းပါရတယ်။ဒါပေမဲ့မရပါဘူး။သူတို့မှလည်းအခွင့်ရတဲ့အခါကလေးမှာအာထုရှင်လုံးလို့ပါဆိုပြီးတော့အတင်းလာပြီးအာထုကြတာပါပဲ။အဲ့ဒါဘာကြောင့်လဲဆိုရင်အရိယဝါဒနေအိမ်မှာနေရတာကိုကောင်းမှန်းသိသွားလို့ပါပဲပြီးတော့သူတို့မှာရရှိသွားတဲ့တရားနဲ့တတိကလည်းသူ့လိုလိုတိုက်တွန်းနှိုးဆော်နေလို့ပါပဲဒါကြောင့်ဖြစ်တိုင်းမရှိသတိပြုစောင့်ဝစဉ်ထားဆိုတဲ့ဒီအရိယဝါဒတတိအဆောင်လျှောက်ကလေးဟာအမတမဲကောင်းပါတယ်ဒီအရိယဝါဒနေအိမ်မှာမနေဘူးတဲ့သူတွေကိုသာမီးအဆန်းတော်နဲ့နေစမ်းကြည့်ကြပါလို့ဘုန်းကြီးကအထူးတိုက်တွန်းပါတယ်။အစမ်းလျှောက်တစ်ပါးနဲ့ပြည့်စုံရမယ်ဆိုတဲ့အရိယဝါဒကိုတော့နားလည်တော့ပါ။အခုသတုရာပတိနောမိယာလေးပါးရှိရမယ်ဆိုတဲ့အရိယဝါဒကိုရှင်းပြရမယ်။ကောင်းစဉ်ဆောင်ဘုရားလေးရမိကားလို့ဆိုထားတယ်။ဒါဒီအစားရှောက်ကလေးကိုဖြစ်စေလို့ယင်မိယာလေးမျိုးကိုမှီပြီးအားထုတ်ရမယ်လို့ဆိုလိုပါတယ်။အဲ့ဒါကဘာတွေလဲဆိုရင်သင်္ခာယေကံပတိဒေဝတိသင်္ခာယေကံဒီဝသေတိသင်္ခာယေကံပရိဝေသေတိသင်္ခာယေကံဝိနောရေတိဧကံတစ်ခုကိုသင်္ခာယဆင်းရင်း၍ပတိဒေဝတိမှီဝဲ၏။သုံးဆောင်လိုက်တဲ့ပစ္စည်းလေးပါးကိုဆင်းရင်းပြီးသုံးဆောင်မှီဝဲရမယ်တဲ့ကိုမအဝဲမရှိရင်အေးဘူးစသည်ကြောင့်ဆင်းရဲဒုက္ခတွေရောက်နိုင်မယ်အဝဲမရှိတဲ့ကိုတော်လုံးကြီးဆိုရင်အမြင်လည်းမတော်ဘူးဒါကြောင့်ဒီလိုဆင်းရင်ပြီးတော့အဝဲကိုလည်းဝိယုံသုံးဆောင်ရမယ်တို့သူမစားရတော့လည်းမနေနိုင်ဘူးဒါကြောင့်သူ့ချိန်တဲ့သူအစာဟာရကိုလည်းဆင်းရင်ပြီးမျှတာရုံစားရမယ်အမိုးကအိယနေရာမရှိတဲ့ကိုငင်တဲ့ကညီကြီးပေါ်မှာနေရင်လဲအေးဘူးစသည်ကြောင့်အများကြီးဒုက္ခရောက်နိုင်ပါတယ်။ဒါကြောင့်လေလုံးမိုးလုံးအစာအုပ်နဲ့အိယာနေရာကိုလဲဆင်ရင်ပြီးသုံးဆောင်ရမယ်။မကြမ်းမာတဲ့အခါမှာဆေးပစ္စည်းကိုလဲပြီးဝဲသုံးဆောင်ရမယ်။အဲဒီအဝတ်အစာနေရာဆေးဆိုတဲ့ဒီပစ္စည်းလေးပါကိုသုံးဆောင်ခြင်းတဲ့အချိန်မှာဆင်ရင်ပြီးစက်လျော်ရုံသုံးဆောင်ပြီးဝဲရမယ်တဲ့။အဲ့ဒါဟာမြွေတင်တာကိုမြွေတာပါပဲတဲ့မိရာတစ်ပါးလို့ဆိုလိုပါတယ်သံဃုံမှာဒါကိုမြွေလို့တူတူလေးပေးထားပါတယ်မြွေပြီးခံကျောင်းပယ်လန်းလေးရာမိရာများတဲ့အဲ့ဒါကိုဆိုကြရမယ်မြွေပြီးခံကျောင်းပယ်လန်းလေးရာမိရာများဆိုအစာနေရာနဲ့ဆေးများကိုမမူဝဲသုံးဆောင်ပဲပေးတည်ပြီးနေရင်မိမိကိုယ်ကိုနှိမ့်ဆက်ညှင်းဆဲတဲ့အကျင်းလို့ခေါ်တယ်။ပါဠိလိုအတ္တကိရဏယောဂအကျင်းနဲ့မရလက်တော်ကာလတုန်းကဝိကန္ထအာဇီဝကခေါ်တဲ့တေကရုံးနေဟာအဝမူပဲအစာမစားပဲအိယာနေရာနဲ့မနေပဲဒီအတ္တကိလမထအကျင့်တွေကိုကျင့်ကြတယ်ဘုရားလုံးတော်မှာစောစောတိုင်းကဒုက္ခရစရိယာအကျင့်ကိုကျင့်တယ်ဆိုတာဟာဒီအတ္တကိလမထအကျင့်ပါပဲအဲဒီတော့ကမင်းစီမာပရိဒါဆိုတဲ့အလေလန်းအကျင့်မှန်ကိုမတွေ့ရသေးလို့သတဝနဲ့ဒီကိုအောင်ချုပ်ထားခြင်းအစာဟာရကိုကျော့ခြင်းဖြတ်ခြင်းစသည်ကိုခဲခဲရင်ချင်းကျင့်ဆောင်ခဲ့ပါသေးတယ်
နောက်ကြတော့အဲ့ဒီအတ္တကိလမထလဟာဘာမှအကျိုးမရှိဘူးဆိုတာကိုသိမြင်ပြီးတော့အဲ့ဒီဒုက္ခဆီယာကျင့်တွေကိုဆွန့်လွတ်လိုက်ပါတယ်။အဲ့ဒီလိုဆွန့်လွတ်ပြီးမိသမပရိသာခေါ်တဲ့ရေလန်းကျင့်ကိုကျင့်ပြီးဘုရားအဖြစ်ကိုရောက်တော်မူခဲ့ပါတယ်။ဘုံမောပဲအစာမစားပဲအေးရနေရာကောင်းတဲ့မနေပဲကိုယ်ကိုညှင်းစေတဲ့အဲ့ဒီကျင့်တွေဟာအခုလဲအိန္ဒိယနိုင်ငံမှာဂျိန်းဝါရယူရှိတဲ့သူတွေကကျင့်နေတုန်းပါပဲ။ရသရသာသနာတော်မှာတော့အဲဒီလိုကိုယ်ကိုယ်ကိုညှင်းစေတဲ့အတ္တကိလေသာအကျင့်ကိုလည်းမကျင့်ရဘူး။ကောင်းပြီဆိုတော့အဝတ်အစားနေရာတွေကိုတာယာတမယ်ပြီးတော့စီစဉ်ခါနေတဲ့ကာမဒုက္ခာနိကအကျင့်မျိုးကိုလည်းမကျင့်ရဘူး။မေဇိမာပရိဒါခေါ်တဲ့အလေလားအကျင့်ကိုသာကျင့်ရတယ်။ဒါကြောင့်ဘုံဆောင်တဲ့ပစ္စည်းများကိုဘုံဆောင်တဲ့အချိန်မှာညာနဲ့ဆင်ခြင်ပြီးသုံးဆောင်ရတယ်ဒီလိုသုံးဆောင်တာမိယာလေးပါးတဲ့ကပထမမိယာကိုမိပြီးမိပါတယ်ပြီးတော့ဒုတိယမိယာကဧကံတခုကိုသင်္ခါရဆင်ခြင်၍အဓိဝါသေးတိသိခာဟိသိခာနေနာတွေကိုသိခာရမယ်တဲ့ဘာတွေကိုသိခာရမှာလဲဆိုရင်အေးကိုသိခာရမယ်အပူကိုသိခာရမယ်နာမချမ်းသာတဲ့အပန်းတွေစကားတွေကိုသိခံရမယ်။ကိုယ်ထဲကမခံနာတဲ့ဒုက္ခဝေဒနာတွေသင်္ချာပေါ်လာရင်အဲ့ဒါတွေကိုသိခံရမယ်။တချို့ကဒုက္ခဝေဒနာကိုသိခံခြင်းမူဒုက္ခဝေဒနာဖြစ်လာတာနဲ့တခါတည်းအမှတ်လွတ်ပြီးတသက်တသက်ကြောင်းတွေကိုကြောက်လို့တတယ်။အဲဒီလိုတရားလည်းလုံးလုံးနေရင်တရားကမတိုးတက်တော့ဘူး။ဒါကြောင့်ဒီဒုက္ခဝေဒနာတွေကိုသိခံပြီးရှုမှတ်ဖို့ရာအလွန်အရေးကြီးပါတယ်။ကာယေသဇီတေသအနဘေကတံဥပထာပေတိကာယေသကိုယ်၌၎င်းဇီတေသအသက်၌၎င်းနာဘေကတံမငဲ့ကွက်မတွဲရခြင်းကိုဥပထာပေတိဖြစ်စေ၏။ကိုယ်နဲ့အသက်ကိုမငဲ့ကွက်ပဲအာထုတ်ပါတဲ့။ရာရရင်ပြီးတော့သိခြင်းနဲ့သိပါစေဆိုတဲ့အနေနဲ့ဆုံးသာသာအထုပ်ပါတဲ့ဒီလိုတိုက်တွန်းထားပါတယ်ဒီနေရာမှာတချို့ကတရားကတဲရစ်ဆက်ပါလားလို့ထင်ငင်းလဲထင်ကြပေးနေတယ်ဒါကတရားရာကြီးတရားရာကြီးအတွက်အားပေးတာပါတကယ်တော့လေတရားအထုပ်လို့ဒီထဲမှာပါရလို့မရှိပါဘူးဒီလိုမပြောနဲ့တော့ယောဂဝေဒနာတောင်းဖြစ်တာပါဘူးတချို့ပုဂ္ဂိုလ်တွေမှာဆိုရင်တရားရတာနဲ့မူလကရှိနေတဲ့ယောဂဟောင်းနေတောင်ကြောက်သွားတာပါသေးတယ်ဒီလိုယောဂပြောက်သွားဘူးလားဟာတော်တော်များပါပြီ။ယခုပြီးခဲ့တဲ့ဘာတွင်းကဓမ္မတရားမှာသူ့ဝါမိုက်ထဲအလုံးရှိနေတဲ့ဦးလေးလုံးလားလေးလုံးလားတခုဖြစ်မှာပေါ့။သူကတရားမတော်ခင်အိမ်မာနေတော့ကလေးကကြာကြာမထိုင်နိုင်ဘူးတဲ့။အဲ့ဒါလာလို့အဲ့ခါစကားပြောနေတာတောင်10မိနစ်15မိနစ်ကြာအောင်မထိုင်နိုင်ဘူးတဲ့။ဒါကြောင့်သူကဆရာဝန်ကိုပြတော့ဆရာဝန်ကခွဲထုတ်လိုက်မှပြောင်းမယ်လို့ပြောတယ်ပြီးတော့သူကမခွဲခင်အာဟုရာလေးရအောင်လို့ရွေးပြီးတော့ဘုန်းကြီးတို့သာသနာ့ဤတံမှာလာပြီးတရားထုတ်တယ်သူဆရာဝန်ကကြာကြာမထိုင်နဲ့ကြာကြာထိုင်ရင်ပြေးလိမ့်မယ်လို့လည်းပြောထားတယ်ဒါနဲ့ကံထမ်းပြတယ်ဆရာဘုန်းကြီးကလည်းသူ့အကြောင်းကြားသိရတာနဲ့ခေစားမရှိပါဘူးသူများတို့တော့အသိပြည့်ပြည့်ဌာနအာမထုတ်နဲ့ပြေးခြင်းခါရော့ရော့ခမမာမဲအာထုတ်သွားတာပေါ်လို့ညွန်ကြားတာနဲ့အဲဒီလိုညွန်ကြားတဲ့အတိုင်းခါရော့ရော့ခမမာအာထုတ်လာရင်သတိသမารိညာတွေတော်တော်ကောင်းလာတယ်ဒီလိုသတိသမารိညာတွေကောင်းကောင်းလာသလောက်သူ့လုံးယောဂါကလည်းရော့ရော့သွားတယ်နောက်တဲမကြခင်ပဲအဲဒီလုံးယောဂါအကုန်ပြောက်ကင်းသွားတယ်အဲဒီကနောက်မှဘယ်တော့ကြအောင်ထိုင်နေမယ်လို့ဘာမှမဖြစ်တော့ဘူးတဲ့ဒါပေမဲ့ဒီကြတဲ့ဒီကြအောင်သူကဆရာဝန်ကိုသွားပြီးတော့ပြကြံတယ်ဆရာကစမ်းသပ်ကြည့်ပြီးတော့ဘာမှယောဂကိုရှာလို့မတွေ့ရတာနဲ့ခင်ဗျားဘယ်လိုပြောက်သွားတာလဲလို့မေးတယ်ဒါတော့တရားထုတ်တာပါပဲတခြားတော့ဘာမှမလုပ်ပါဘူးလို့ပြန်ပြောတော့ယောဂလည်းမရှိပါဘူးခွဲဖို့လည်းမလိုပါဘူးလို့ဆရာဝန်ကပြောလိုက်တယ်ဒီလိုတရားထုတ်လို့
ယောဂအပြောက်တဲ့အခြားသူတွေလည်းတော်တော်များများရှိပါတယ်။ဒါကြောင့်ကာယေစကိုယ်၌၎င်းဇီဝတေစအသက်၌၎င်းနာဘေခာတာမငဲ့ကွက်မလွယ်ရာခြင်းကိုဥပါထာပေသည့်ဖြစ်စေ၏လို့ညွှန်ကြားထားတာကတော့ဒီအားလုံးကိုရဖို့ရာအာပေးတိုက်တွန်းထားတာပါပဲ။အဲ့ဒါကသီခာနိုင်ဉာဏ်သီခာပြီးတော့ရှင်းမှပါဖို့ပါပဲ။ဒီမခနိုင်တော့အောင်ဝေဒနာကလွန်ကျဲလာတဲ့အခါကျတော့ပြည်ပြညာပါတယ်။ဒီခါရင်နိဗ္ဗာန်ရောက်တယ်လို့ဗမာသကဘုံကဆိုထားတယ်။အဲဒါတခြားနေရာမှာတဲ့ဒီတရားထုရမှာပါပြီးတော့ရည်ကြည်ပါတယ်။ဒုက္ခဝေဒနာဖြစ်တိုင်းဖြစ်တိုင်းဒီမခမဲအမှတ်တမဲ့ပြည်ပြင်းနေရင်သမာဓိမဖြစ်နိုင်ဘူး။သမာဓိမဖြစ်တော့ဉာဏ်လည်းမဖြစ်ဘူး။ဒါကြောင့်ဒုက္ခဝေဒနာတစ်ခုခုထင်ရှားပေါ်လာရင်ဒီခါနိုင်ညာဒီခါပြီးရှင်းမှနေရတယ်ဒီပြင်ခံနိုင်လားအောင်လွန်ခဲ့လာတော့မှအမှတ်တတိမလို့စေပဲရှင်းမှရင်ပြည်ပြင်ရတယ်ဒါကြောင့်ဒီသီခန္ဓာဟာမြည်ရတာပါပဲပြီးတော့မြည်ဝဲသီခန္ဓာရှံပယ်လှမ်းလေးရာမြည်ရများလို့ဆိုတဲ့အတိုင်းတတိယမြည်ရကတော့ဧကံတခုကိုသင်္ခါရဆင်းရဲပြိဝေစေတိရှောင်းခြင်းဤဘေးရန်တွေကျေစီရတာကိုရှောင်ရမယ်တဲ့ဒါကတော့လွယ်ပါလေခွေးခိုက်တာနဲ့နေရာကိုမသွားနဲ့စဉ္ညာမြညာနွားကြမ်းတွေစဉ္ညာမြညာနွားကြမ်းနေနာကိုမကနဲ့ရေထားကြမ်းတွေကိုရှောင်ရမယ်ဘူကာလာမှာမော်တော်ကားတွေကသိကြောက်စရာကောင်းတယ်ရန်ကုန်မှာဆိုရင်ကားတွေကလွန်များလာနေနေ့စဉ်လိုလိုပဲကားတိုင်းမှုတွေကိုကြားနေရတယ်ဒီတန်းလေးမှာတော့ဒါတော့များဖို့မရပါဘူးဒါပေမဲ့ကားကိုယ်တော့သတိပြုပြီးကြောင်မှပဲမကြောင်ရင်ဒုက္ခပေးသွားမှာဆိုညာတယ်။နောက်ပြီးတော့ရှောင်းရာတွေကရှိသေးတယ်။ကျင်းနေ၊ကြိုက်နေ၊၆ကဘာတွေနာမသွားနဲ့။အခမတော်လို့ရှိရင်လိမ့်ကြပါမှာဆိုညာလို့ပါပဲ။ပြီးတော့သူညာခလုံးများတဲ့နေရာကိုလည်းမသွားနဲ့တဲ့။ဒါတွေဟာဘုန်းကြီးကချက်ပြောနေတာမဟုတ်ပါဘူး။ဘုရားဟောပါဠိတော်ထဲမှာကိုတရားပြဆိုထားတာတွေပါစူပေါ်တဲ့နေရာတွေသွားရင်ဆူဆူပြီးနာကျင်နေတော့တရားထုံးမှုပြတ်သွားနိုင်ပါတယ်ဒါကြောင့်ဒီလိုနေရာမျိုးတွေကိုလည်းရှောင်မှုရှင်ကြတာပါတယ်ငါတရားထုံးနေတာပဲကိစ္စမရှိပါဘူးဆိုပြီးတော့လူဆောင်ကောင်းကြီးမလုပ်ပါနဲ့မသွားရင်နေရာတွေကိုအရေးဆွန်ပြီးတော့မသွားပါနဲ့ညဇာတရားကဘာငယ်တမီးငယ်လေးတွေကိုမိခင်ကယဉ်ယဉ်ရရငုံငုံဆုံးမနေသလိုပဲကျဲကြီးညူစရာကောင်းတာပဲနောက်ပြီးတော့မနိစ္စပင်သာတွေနဲ့လည်းမနိစ္စပင်သာတွေလည်းရှိသေးတယ်ဘာတွေလဲဆိုရင်ကြားထုတ်နေခဲ့မှာယောက်ျားနဲ့မိန်းမတွေအချင်းချင်းမနိစ္စဖို့ပါပဲအတူအချင်းတော့ညာတော်များမှာဓမ္မတွေနဲ့မနိစ္စဖို့ပါပဲအဲ့ဒါကလည်းယောနောနိစ္စနေရင်မဟုတ်ဘဲနဲ့လည်းအကဲရဲ့ဆွဆွဲခံရတာပါပဲဒါကြောင့်အဲဒီဝိသဘာကအယုံနဲ့လည်းမနိစ္စအောင်ရှောင်ရပါတယ်အဲ့လိုရှောင်တာအားလည်းပဲတရားထုံးတဲ့ပုဂ္ဂိုလ်မှမြည်ရတခုပါပဲဒါကတော့လွယ်ပါတယ်ခေခေချင်းနေရာတာမဟုတ်ပါဘူးမသွားတဲ့နေရာတွေကိုမသွားပဲနေုံမျှပါပဲသရုတ်ထမြည်ရကတော့ဧကံတခုကိုသင်္ခါရခင်းငင်း၍ဝိနောရေဒီပယ်ဖြောက်၏ဘယ်လာမင်းနာတွေကိုဘယ်လာရမယ်လို့ဆိုလိုပါတယ်မာရီကိုပလာမှာလဲဆိုရင်ကာမဂုဏ်နဲ့စပြီးတော့ကြံစီတဲ့ကာမဂုဏ်နဲ့စပြီးတော့ကြံစီစိတ်ကူးတဲ့ကာမဝိတက်ကိုလည်းပယ်ရမယ်သူတို့ဘာကိုသေးပါစေပျက်စီးပါစေလို့ကြံစီစိတ်ကူးတဲ့ဇာဘာရဝိတက်ကိုလည်းပယ်ရမယ်သူတို့ဘာကိုကိုယ်နဲ့အဖြစ်ဖြစ်နှုံနဲ့အဖြစ်ဖြစ်ဉာဏ်စက်နေဆက်ဖို့ကြံစီစိတ်ကူးတဲ့ဝိဉ္ဇာဝိတက်ကိုလည်းပယ်ရမယ်တဲ့ဒါကအရေးကြီးပါတယ်ကျိုးကသိမ့်မခက်ဘူးလို့ထင်ရင်လည်းထင်နေကြမယ်ခက်ပါတယ်အများကြီးကိုခက်ပါတယ်ကာမဂုဏ်နဲ့စပြီးတော့ကြံစည်နေတာဆိုပါတော့အဲ့ဒါလေးကိုလက်မခံမဲပယ်ဖို့ရအများကြီးခက်ပါတယ်ဘုလိုရင်နာလေးတွေကိုရဖို့ကိုတွေးကျင်တဲ့လူတွေနဲ့တွေးဖို့ကိုဖြစ်ကျင်တဲ့အတိုင်းဖြစ်ဖို့ကြံစည်နေတဲ့လူမှာအဲ့လိုကြံစည်နေတာကိုအရသာရှိတယ်လို့ထင်နေတယ်ကိုယ်တွင်းသားအနေနဲ့လည်းထင်နေတယ်။အဲဒါကိုခွန်ကြီးတို့ကကျူမှပြီးပြောရတယ်။ကျန်ရင်ကျန်တယ်၊ကျန်တယ်လို့မှတ်ပြီး
ဒါလိုက်ပါလို့ပြောရတယ်ပြီးတော့တချို့ကပြောကြတယ်ဇာအထုရတာကကျဲကြတီးတာကိုစိတ်တော့မကူရဘူးချုပ်ကျလိုက်တာလွန်သွားရောအဲလွတ်လွတ်လပ်လပ်ကိုမနေရတော့ဘူးလို့ညီညီပြောကြတယ်အဲ့လိုပြောကြတာဟာဟုတ်တော့လေဟုတ်ပြီတာပဲဇာအထုခင်ကဆိုရင်ကြံညာကြံတွေးညာတွေးစဉ်းစားညာစဉ်းစားလို့လွတ်လွတ်လပ်လပ်ညည်းလာကြရတာကိုဒီလိုလိုလာလာနေရာတွေကစိတ်တိုင်းစိတ်တိုင်းကိုလိုက်ပြီးမပြတ်ရှုနေရတယ်ဆိုတော့သူကညာတော်တော်တောင်လေးနေတာပေါ့ဒါပေမဲ့အထုဆဒီရက်နှစ်ရက်သုံးရက်လောက်အတွင်းအသားမကျသေးခင်လောက်ပါပဲတောင်လေးကြပါတယ်နောက်အသားကျလာတဲ့ခါကျတော့အဲဒီလိုမပြတ်ရှုနေရတာလေးကိုကကောင်းနေတာဇေနကူရမကြံတွေးရပဲနဲ့ခြေတိုင်းခြေတိုင်းကိုလိုက်ပြီးမပြတ်ရှုနေရတာကိုမပြတ်ရှုနေရတာကိုကရတာပေါ်ပြီးတော့အမှန်တန်ကောင်းနေတာစမ်းပတ်ကြည့်ပါတရားရတာဘယ်လောက်ကောင်းလဲဆိုတာကိုကိုယ်တိုင်သိရပါလိမ့်မယ်ဘုန်းကြီးတော်သနာဟိသာမနိုင်ငံများပုဂ္ဂိုလ်တွေလည်းလာပြီးအားထုတ်ကြပါတယ်အဲဒီနိုင်ငံများသားတွေကတော့အများဖြင့်ဘုန်းကြီးတို့ပြနေတဲ့တရားလုံငန်းစဉ်အကြောင်းကိုသိမသိကြပါဘူးသရာတရားရှိလို့သာလာပြီးအားထုတ်ကြပါတယ်ဘာလို့ကစားမှာသူတို့ကဘယ်လိုပြောကြလဲဆိုတော့သူတို့နောက်နိုင်ငံသားတွေကစာမကြည့်ရရင်မနေရဘူးဒါကြောင့်စာမကြည့်ရဘူးစာမရရဘူးဆိုတာဟာသူတို့တဲ့အမှန်တန်ဝင်လေးပါတယ်ဟုတ်တယ်သူတို့မှာစာကြည့်စာရေးတဲ့ဘက်ကအမှန်တန်ဝါဒနာပါနေတယ်အချိန်ညာတိုင်းသူတို့ကစာကြည့်နေရတယ်သာရည်နေရတဲ့ဇာောင်းငင်နာပြတ်တယ်လို့မရှိလောက်ဘူးဒါကြောင့်စာမကြည့်ရစာမီးရတာသူတို့တဲ့အမတန်တောင်းလေးနေကြကြပေးလိမ့်မယ်ဒါပေမဲ့စာကြည့်စာရည်နေတယ်ဆိုတာဟာဇန်ခပလီဘောရာတပါဝင်မယ်